မြန်မာနိုင်ငံအနေနဲ့အသင့်လျော်ဆုံးဖြစ်တဲ့ပြန်လည်ပြည့်ဖြုံးမြဲစွမ်းရည်စနစ်ကိုပုံမှန်အသုံးပြုကြဖို့ပညာရှင်တွေကဖအံမျိုးမှာကျင်းပနေတဲ့မြန်မာအစိမ်းရောင်ကွန်ရက်တွဲဆောင်ပွဲမှာတိုက်တွန်းလိုက်ပါတယ်။ဦးထွန်းထွန်းသိန်းသတင်းပေးပို့ထားပါတယ်ရှင်။မြန်မာအစိမ်းရောင်ကွန်ရက်ရဲ့6ကြိမ်မြောက်တွဲဆောင်ပွဲကိုပြင်းပြင်းနဲ့ဖအံမျိုးဇွဲကပင်ခမ်းမမှာဒီဇင်ဘာ14ရက်နေ့ကနေ16ရက်နေ့ထိ3ရက်သာကျင်းပနေတာပါ။ဒီတွဲဆောင်ပွဲကိုမြန်မာတိုင်းငံလုံးကတဘောပဝင်းကျင်ထင်းထင်းလေးလှူရှာတဲ့အဖွဲ့အစည်းတွေတက်ရောက်လာကြပြီးပြန်ပြင်းပြင်းစွမ်းရင်တုံးဆဲဖို့တိုက်တွန်းကြပါတယ်ဘေးနိုင်ငံကြီးเนาะအနောက်နိုင်ငံတွေဟာเนาะဒီပြန်ပြင်းပြင်းစွမ်းရင်ပစ္စည်းတွေရောင်းနေပြီဈေးတွေလည်းကျနေပြီအကုန်လုံးကမ္ဘာနဲ့အမှန်အရွေးတစ်ခုကိုလှုပ်တဲ့ခါမှာဗမာပြည်ကဒီကြောင့်မိသွေးစွမ်းရင်လည်းတွားနေဒေါ်လေးတို့ဟာเนาะဒီစက်တွေပြက်လို့လိုအပ်တဲ့ spare parts တောင်မှဝယ်ဖို့ခက်သွားမယ်မြန်မာနိုင်ငံအနေနဲ့ရေအားနေအားလီအားတွေပေါများစွာရှိတဲ့အတွက်တဘောပဝင်ကြီးကိုမထိခိုက်တဲ့ပြန်ပြင်းပြဲစွရင်စနစ်ကိုတော့သုံးဆွဲတဲ့လို့နိုင်ငံတကာအဖွဲ့တွေကလည်းသုံးသပ်ကြပါတယ်ကျွန်တော်နိုင်လိုက်တွက်ပြီးတော့ report တခုထုတ်ပြန်ခဲ့ပါတယ်ခင်ဗျာအဲ့မှာကျွန်တော်တို့တွေ့ရတာကတော့လျှက်စစ်ကိုထုတ်မယ်ဆိုရင်ပြန်ပြင်းပြဲစွရင်ကိုစောင့်ချပြီးလုပ်ရင်မြန်မြန်လေးရမယ်ဈေးချိုချိုလေးရမယ်ပြီးတော့မြန်မာနိုင်ငံအတွက်လည်းပဝင်ကြီးထိခိုက်မှုအများကြီးသက်တာမယ်ဆိုတော့သိရပါတယ်ခင်ဗျာလက်ရှိဆိုရကတော့မြန်မာနိုင်ငံမှာစွမ်းအင်လိုအပ်ချက်တွေကြောင့်ပြီးတွေဆက်ယုံစီမံကိန်းတွေအကောင့်တွေဖော်ဆောင်ဖို့ထိုင်းဂျပန်ကုမ္ပဏီတွေနဲ့ညှိနှိုင်းနေပြီးကြောင့်ပြီးတွေဟာတဘောပတ်ဝန်းကျင်နဲ့လူမှုဘဝကိုထိခိုက်ပြီးဆိုးဆိုးများတဲ့အတွက်ပညာရှင်တွေကကန့်ကွက်ကြပါတယ်။ဖန်အမျိုးမှာ300တာကျင်းပနေတဲ့သူစုံပွဲမှာတော့မြန်မာနိုင်ငံနဲ့ကမ္ဘာစွမ်းအင်အကူအပြောင်းကောင်းစင်နဲ့ဆွေးနွေးနေကြတာဖြစ်ပြီးပြန်ပြင်းပြဲစွမ်းအင်အသုံးပြုရေးအစိမ်းအောင်စွမ်းအင်ပုံမှုအသုံးပြုရေးကိုဦးတည်နေကြပါတယ်။ကျွန်တော်ထွန်းထွန်းသိမ်းပါ